ิกอนุปัญญาမျိုးဆက်အဖြစ်ကျွန်တော်အနုပညာမျိုးဆက်အဖြစ်သူ့ကိုအမွေပေးချင်တာပေါ့ဒါပေမဲ့အခုလိုဆိုဒါဟိုဒီအနုပညာခြေလမ်းကိုဒါပထမဆုံးလုံးမဲ့ခြေလမ်းပေါ့နော်အတွက်ကျွန်တော်ဟိုဒီကဒီပွဲကစပြီးတော့တကယ်လို့များသူနောက်အနုပညာဆက်လုံးမဲ့ဆိုတော့ကျွန်တော်ပို့ကျွန်တော်တက်ပို့ပြီးတော့အတိုင်းမသိဘန်းတာဒီရဲ့အခုလိုဒီပွဲမှာပါဝင်ခဲ့ရသွားတာကိုလည်းကျွန်တော်ပြောမပြတတ်အောင်ကိုဝမ်းသာတယ်ဘာလို့ခါးလေးနှစ်ပွဲကြီးเออนูอะคาเดมี่ชิมเปียวแตะลงชินเนาะโหเปาะเลยだเมกูเนี่ยอนุเมียลบบอกไก่เป็ดดิโหอาเปปุด้วยดินี่ก็รอไออาเปปุสู่ล่ะแลปาโลจนเราตาเอซิเมตัดมาโหวันดาปีทีเนี่ยออกกะโหเล็กกุดิอาเปโหแลคาเดนิดแต่กูปูอธิบายได้ชื่อกูแลเปาะมั้ยโลถึงแล้วอะโลก็อันอายีบาเว้ยเพราะฉะนั้นดีเนี่ยโหดูอายีเนี่ยอตุจองโหดูตะคามาဟိုဒီလိုမျိုးမကြုံမှုတဲ့အတွက်အများကြီးလိုရနေဘာလို့ဆိုဟိုတက်နေသူများသူတို့ဆရာတွေကိုရန်လေးတို့မဆင်းတို့ဒါသူတို့ဆရာမမေစပယ်တို့ကလည်းအများကြီးသင်ပေးနေဆိုတော့ဟိုလိုရတာကြီးတော့အများကြီးအင်ဂျင်တော့သူထပ်ပြီးတော့ဒါ train လုပ်ခိုင်းမှာအများကြီးရှိတယ်အားလို့အားမြဖြစ်တယ်ဒါကလေးကကိုများဝင်ပြီးလှုပ်လိုက်ပြီးရောဆိုအဲ့လိုဖြစ်တယ်အများကြီးတော့တင်ရောမှာပေါ့ဖြစ်စီကတော့အခုတော့လက်ရှိတော့နည်းနည်းပဲတင်ရတယ်အများကြီးတော့ကျွန်တော်လည်းမတင်ပေးတော့မရပါဘူးဘာလို့လဲကျန်တဲ့တို့ကခံတို့ပိုင်းကခံယူမှုပိုင်းနဲ့တို့လေ့လာမှုပိုင်းကဟိုရေးကြည့်တယ်ဘာလို့ဆိုလူမှုဆက်ဆံရေးလို့ပြောတာဆိုတာရတော့ဒါဟိုအများကြီးကိုအတွေ့အကြုံနဲ့လဲဆိုင်တယ်လူအများကြီးနဲ့လဲစကားမပြောဘူးတာလဲပါလိမ့်မယ်ထင်တယ်အဲ့အတွက်ကြောင့်လဲဟိုစကားပြောတာနဲရတယ်ဖြစ်မယ်တောင်းလို့ရှင်တယ်ဆိုပြောတဲ့စကားထဲမှာအမားပေါသွားမှဆိုလို့လဲသူဖြစ်ကောင်းဖြစ်နိုင်တယ်မယ်အဲ့လိုဖြစ်မယ်အဲဂျင်မတော့ခု6ပေါင်လောက်တော့တော်တော်ကြပါပြီတော်တော်လေးကိုကြပါပြီအဲ့ဟိုဘာတော့သူပြောတဲ့အတိုင်းတော့ဟိုတို့ကသူပြောတဲ့အတိုင်းသူကဆရာလေဒီနေရာမှာသူနေရာမှာ तू ကဆရာဆိုတော့ तू ပြောတဲ့တိုင်းနားထောင်တော့ဟိုကျွန်တော်လိုပဲကျွန်တော်အပေးကြတဲ့ပရိသတ်တွေလိုပဲဟိုကျွန်တော်ဟိုတာမျိုးဆက်တစ်ဖြစ်တဲ့အတွက်ကြောင့် तू တော်တော်များလဲဟိုလက်ခံကြတဲ့အပေးကြတဲ့ဟိုအနုပညာဆက်လောက်ပါဆိုပြီးတော့ဝိုင်းဝန်းတိုက်တွန်းကြရရှိအဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်ပါတကယ်လို့များအနုပညာဟိုလောကမှာများဟိုရှောက်လှမ်းခဲ့သည်ဒီထက်မကဟိုအနုပညာလုပ်တွေနဲ့ဟိုရှောက်လှမ်းခဲ့သည်ရှိတော့ကျွန်တော်အပေးတယ်လို့ပဲသူ့ကိုလဲဝိုင်းဝန်းပြီးတော့ညှောက်စားပေးပါဝန်းရံပေးပါအပေးပါလို့ကျွန်တော်ပြောချင်ပါတော့